မြန်မာပြည်ပေါ်တိုင်းသားညီကိုမောင်နှမများအကုန်လုံးမင်္ဂလာပါလို့ကျွန်တော်အနေနဲ့နှုတ်ခွန်းဆက်သလိုက်ပါတယ်ဆိုတော့ဒီနေ့မှာဒီကိုဇော်ဝင်းဆိုတဲ့ဒီဘေးကိုကိုစီဆိုတဲ့တယောက်ကထောက်ပြပြီးတော့ပြောဆိုသွားတဲ့ဗီဒီယိုဖိုင်ကိုတွေ့ရတယ်ဒါကြောင့်မို့ဒီဗီဒီယိုဖိုင်ကိုကျွန်တော်အနေနဲ့ reaction လုပ်ပြီးတော့မျှဝေတင်ဆက်သွားမှာပဲဖြစ်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်အနေနဲ့ထောက်ပြပြောဆိုတာပဲဖြစ်တယ်တိုက်ခိုက်ခြင်းမဟုတ်ပါဘူးဒါကြောင့်ကိုစီကဒီဘေးကြီးကိုဘယ်လိုပြောထားသလဲဆိုတာကိုအရင်ဆုံးနားဆင်ကြည့်ကြပါတိလား UNG ဆိုတာကအစိုးရအဖွဲ့မင်းတို့ငါမေးမယ် UNG မရှိဘဲဒီတော်လိုင်းသွားလို့ရလား UNG ဆိုတာအစိုးရကိုပြောတာနော်အစိုးရတရက်မရှိဘဲနဲ့ဒီတော်လိုင်းသွားလို့ရလားမရဘူးမလားမရရင်ဒီအစိုးရကိုကောင်းအောင်လို့မောမှန်မှာကိုတောက်ဝင်မဟုတ်ဘူးလားစောက်ပြစ်ထိုင်ပြောနေလို့အဲ့အစိုးရကောင်းသွားမလားတိလားအပြုတ်ဘောဆောင်နေဆိုတာမင်းတို့လောက်တာဘယ်နေရာတော့မှားနေတယ်ဒီလိုလောက်တာပိုကောင်းတယ်အဖြေပါပါတယ်အပြုတ်ဘောဆောင်ပြီးထောက်ပြတယ်ဆိုတဲ့လူကမင်းတို့စောက်ပသကစောက်ပြစ်ပဲထိုင်ပြောတာကိုကြည့်တော့လည်းဘာမှသိတာမဟုတ်ဘူးဟမ်ပြောရင်ဟိုလူမျိုးရှက်ကာပြီးတော့ကိုယ့်ရဲ့စောက်သုံးမကြမှုဘာလူမျိုးနဲ့လက်ကမင်းမအရေးရှိရှိတယ်ဆိုမင်းတရားဝက်ခံအဲ့ကိုစီဆိုတော့ကောင်ဒီနေ့ထိဘာလူမျိုးချမပြဘူးရှင်းလားနော်ငါ့ကိုအမျိုးစေရခိုင်ဆိုပြီးလာဆဲတာခံရတယ်တိဆိုပြီးလာဆဲတာခံရတယ်ဗမာဆိုပြီးဆဲတာခံတယ်စိုက်တဲ့လောက်ဆဲကိုယ့်ရဲ့လောက်ရက်ကအဓိကပဲမှတ်ထားမင်းတို့ကကိုစောက်လို့စောက်သုံးမကြရတဲ့လူမျိုးတော်ဆွဲပြီးကြတယ်အဲ့ဒါစောက်သုံးမကြတဲ့ကောင်တွေအလုပ်ရှင်းလားဒီနေ့ခေတ်မှာလူမျိုးဆိုတဲ့ဟာကလူများနိုင်ငံမှာမရှိတော့ဘူးနော်လက်ရှိမြန်မာပြည်မှာအဲ့ဒီလူမျိုးအော်လာနှစ်ပေါင်း60ရှိသွားပြီလူမျိုးခွင့်ရေးပါရတယ်တကယ်ထိမ့်သိမ်းစောင့်ရှောက်ဆောင်တဲ့လူမျိုးစုတွေရဲ့တမိုင်းအမွေနဲ့ယဉ်ကျေးမှုအမွေနဲ့မင်းတို့ဘာတစ်ခုထိမ့်သိမ်းစောင့်ရှောက်နိုင်လဲမြောက်ဦးမှာမှကုန်ပြီထုထားတာမင်းတို့လူမျိုးဆိုတဲ့ဗဇက်ကမချတဲ့ဟာကအဲ့လူမျိုးအတွက်ဘာမှအကူရတာမဟုတ်ဘူးမင်းတို့အဲ့လူမျိုးကိုမင်းတို့ကာပါယူလောက်တာမင်းတို့ကိုရိုးအတွက်မင်းတို့ပြောချင်တာပြောဖို့မင်းတို့လှုပ်ချင်တာလှုပ်ဖို့လူမျိုးကိုကာပါယူလောက်ကြတယ်နော်ငါတို့လူမျိုးဆိုတာမှတ်ထားငါအမြဲပြောတယ်မြန်မာပြည်မှာရှိတဲ့ဒီတိုင်းသားလူမျိုးစုတွေရဲ့ယဉ်ကျေးမှုအမွေနဲ့ရအောင်ထိမ့်သိမ်းစောက်ရှောက်ကြမယ်ငါတို့လူမျိုးဆိုတာအဲ့လိုမျိုးနော်ဘိုးဘွားဘီဘီနေစာပေတွေအတုံးဆောင်တွေယဉ်ကျေးမှုတွေနော်အားလုံးကိုထိမ့်သိမ်းစောက်ရှောက်ကြမယ်မင်းတို့ဘာတစ်ခုလုပ်နိုင်မင်းတို့အဲ့စစ်ခွေးတွေမင်းတို့တက်တက်လုံးလှုပ်ခွင့်ပေးတာမွန်စာတင်အောင်လိုက်ဖမ်းတယ်ကရင်စာတင်အောင်လိုက်ဖမ်းတယ်အဲ့ဒါတွေအကုန်လုံးလှုပ်ခွင့်ရဖို့အတွက်မင်းမဲလင်စစ်ခွေးတွေကိုအရင်နှိမ်နှင်းရမယ်ရန်သူကိုအရင်နှိမ်နှင်းပြီးမှမင်းတို့လှုပ်ချင်တာလှုပ်ဒီ UNG မှာလူခွင့်ရဒူဝင်ကြီးတယောက်ကဒီတယောက်ပါလာနဲ့ပဲ UNG တခုလုံးမကောင်းတော့ဘူးမင်းတို့စွတ်အောင်နေမင်းတို့ယူနေတာဘာကောင်တွေလည်းမသိဘူး UNG မုံဒီ NLD မုံဒီလောက်ကိုနိုင်ငံရေးထိနေစောက်ပိန်းနေတကယ်တော့သူပြောတဲ့အရာမှာ UNG ကိုဝေဖန်လို့သူကလုံးဝမကြိုက်လို့ပြောဆိုခြင်းဖြစ်တယ်ဒီတော့ဒီအစိုးရကိုမွမ်းမံဖို့ဒီအစိုးရကိုထောက်ပြပြောဆိုဖို့အတွက်ဒူးဝန်ကြီးအောင်ကျော်မှုဖြစ်နေတာကိုအဲ့ဒါတခုတည်းနဲ့ပြောလို့မရဘူးလို့ပြောထားရင်ပြောလို့ရတဲ့အရာမြောင်များစွာရှိတယ်ဒီအကြောင်းနဲ့ပဲခြေကခံပြီးတော့ရခိုင်ကိစ္စမှာဆိုရင်ပြဿနာတွေ16000လုံးနေတာဖြစ်တယ်ဒါကိုကျွန်တော်တို့အနေနဲ့ထောက်ပြပြောဆိုခြင်းပဲဖြစ်ပါတယ်တိုက်ခိုက်ဝေဖန်ခြင်းမဟုတ်ဘူးဆိုတော့ NUG ဖတ်တော်သားတဲ့အနေနဲ့ကလည်း NUG ကိုဝေဖန်ထောက်ပြထားတဲ့ဟာအများကြီးရှိပါတယ်ယခုလက်ရှိအချိန်မှာဆိုရင်တော်လန်ရေးချုံနေသလားလို့တော့ပြောလို့ရတဲ့အစဉ်ဖြစ်နေတဲ့ဗီဒီယိုဖိုင်တွေအများကြီးရှိတယ်ဒီထက်ကဗီဒီယိုဖိုင်လေးတစ်ဖိုင်နဲ့ကျွန်တော်အနေနဲ့တင်ဆက်များဝေတော့မှာပဲဖြစ်ပါတယ်ဟုတ်ကဲ့ပါနားဆင်ပေးကြပါအောင်အကုန်လုံးညှော်နေထားသလိုဖြစ်မလာတဲ့အတွက်လည်းကျွန်တော်တို့လည်းဝမ်းနေရတယ်လို့ဒီသူတွေလည်းပြဆက်လိုက်ရတဲ့ဒီသူတွေလည်းနားလာဝမ်းနေမိမယ်လို့ထင်ပါတယ်တော်လိုင်းကြီးကပြီးသွားပါပြီတော်လိုင်းကြီးမှာတိုက်ဆိုင်မှုမရှိပါဘူးတော်လိုင်းကြီးမှာဘယ်တော့မှတိုက်ဆိုင်မှုနိုင်ငံကြီးမှာဘယ်တော့မှတိုက်ဆိုင်မှုမရှိပါဘူးကြိုတင်ဖန်တီးတင်းတည်တာဖြစ်ပါတယ်နံပါတ်1ချက်ကျွန်တော်ပြောပါမယ်တစ်တုံညာနှစ်ကောင်ပထမလိုင်းစပြီးတယ်နော်ဒီနောက်3ပေါ်တော်လိုင်းမှာအားကောင်းဆုံးညီနောင်သုံးတော့တစ်တုံညာနှစ်ကိုပထမလိုက်စပေးတယ် NUG လုံးဝလိုက်ပါတောင်းရခြင်းရှိခဲ့ပါဘူးနံပါတ်2ဒုတိယလိုက်ပြန်စပေးတယ်ရှမ်းမန်းစစ်စင်ရေးဆိုပြီးလက်ကွဲခေါ်ခဲ့တယ် NUG ကိုဒါပေမဲ့ရှမ်းမန်းစစ်စင်ရေးကိုမှသူတို့တွေ
မြို့2မြို့3မြို့တိမ့်ပြီးတဲ့အချိန်မှာသူတို့တွေနားလိုက်ပါတယ်မန္တလေးနာနီမတရားမိုးကုတ်နော်အဲ့မြို့မန္တလေးနာမြို့လေးတိမ့်ပြီးလိုက်တဲ့အချိန်မှာဆက်လက်တိုက်ခိုက်ခြင်းမရှိဘဲနဲ့လုံးဝနားပြစ်လိုက်ပါတယ်ဟုတ်တယ်နော်အဲ့တော့တော်လန်ရေးမှာကြံခဲ့မဲ့တိုင်း6တိုင်းရှိပါတယ်မကွေးတိုင်းစကိုင်းတိုင်းမန္တလေးတိုင်းပဲခူးတိုင်းရန်ကုန်တိုင်းအေရဝတီတိုင်းအဲ့ဒီတိုင်း6တိုင်းဟာစစ်ကောင်စီရဲ့လက်အောက်ကိုကြားရောက်သွားပါပြီမယုံရင်စောင့်ကြည့်ပါနော်စစ်ကောင်စီရဲ့လက်အောက်ကိုကြားရောက်သွားပါပြီအားလုံးပဲတိုတင်ပြင်ဆင်တာရှိတာပြင်ဆင်ကြပါလို့ပဲပြောချင်ပါတယ်ဘာကြောင့်လဲဆိုတော့ A ရလည်းသူနားတော့မှာပါကချင်ကလည်းသူတိုက်ပြင်းနားတော့မှာပါရှမ်းမြောက်ကလည်းနားပါပါပြီနော် AA နဲ့ KIA ဆက်လက်တိုက်ပွဲဖြစ်ပါအောင်မယ်ကျန်တဲ့ဟာတွေနားမယ်ကရင်လည်းသူတိုက်ပွဲထပ်ဖြစ်ပါအောင်မယ်တော်လိုင်းတကယ်ပြီးသွားပါပြီဘာကြောင့်ပြီးသွားလဲဆိုတော့ NUG အစိုးရကိုပထမအချိန်တက်တုံညာနှစ်ခွန်စစ်စင်ရေးမှာငါတို့တိုက်ပြီဆိုတာတတိပေးခဲ့တယ်ဒုတိယအချိန်တက်တုံညာနှစ်ခွန်စစ်စင်ရေးဒုတိယလိုင်းမှာလက်တွဲခေါ်ဆောင်ခဲ့တယ်ရှမ်းမန်စစ်စင်ရေးတရက်အနေနဲ့နော်သူတို့ကူတိုက်ပေးခဲ့တယ် TNL MND ကကူတိုက်ပေးခဲ့တယ်ဒါပေမဲ့ TNL MND ကကူတိုက်ပေးတဲ့ NUG အစိုးရရဲ့ကိုယ်ပိုင်လှုပ်ဆောင်ချက်ကိုယ်ပိုင်တိုက်စွမ်းရည်မရှိတော့အတွက်ကြောင့်တိုင်းသားတွေလည်းတော်တော်စိတ်ပြတ်သွားပါပြီဒီအစိုးရကိုမယုံရင်စောင့်ကြည့်ပါဘာဖြစ်လို့လဲဆိုတော့သူတို့တိုင်းသားဒေသတွေထပ်အနာခံပြီးတော့သူတို့ပြည်သူတွေထပ်အနာခံပြီးတော့မတိုက်တော့ပါဘူးလွန်ခဲ့တဲ့နှစ်ပေါင်း80ရာတိုက်ပွဲနဲ့မတူပါဘူးအခုတိုက်ပွဲရဘာကြောင့်လဲဆိုတော့လွန်ခဲ့တဲ့နှစ်ပေါင်း80မှာတရုတ်ရဲ့စီးပွားရေးဒီမြန်မာပြည်မှာမရှိပါဘူးရှင်းပါရဲ့နော်တရုတ်စီးပွားရေးမြန်မာပြည်မှာမရှိပါဘူးအခုချိန်မှာတရုတ်စီးပွားရေးမြန်မာပြည်မှာရှိပါတယ်လွန်ခဲ့တဲ့နှစ်ပေါင်း80ရာလို့တနေရာနဲ့တနေရာဆက်တော်ရမယ်အနေထားမှာပေါ့တရုတ်ပြည်ရဲ့စီးပွားရေးကခိုင်မာတောင်းတင်းလာပဲဟုတ်တယ်လွန်ခဲ့တဲ့နှစ်ပေါင်း80လောက်မှာဘာကဘာကြီးပြိုကွဲသွားတယ်ဗမာပြည်ကွန်မြူနစ်ပါတီနော်ဖွဲ့စည်းပြိုကွဲသွားတယ်အဲ့ချိန်မှာတိုင်းသားတွေအကုန်လုံးခွဲထွက်သွားပြီးတော့ကိုယ်ပိုင်အုပ်ချုပ်ခွင့်နဲ့လုပ်တဲ့စစ်ကောင်စီနဲ့နေနဲ့စစ်တိုက်နေရတယ်ပြည်သူတွေတိုင်းသားပြည်သူတွေကနှစ်ပေါင်း80ကျော်တန်းကြာနော်အားလာချင်းနေဝင်လက်ထက်ကစပြီးတော့နှစ်ပေါင်း80ကျော်ကြာဒီစစ်တမ်းကိုခံခဲ့ရပါပြီတိုင်းသားတွေတက်တော်တွေအနေနဲ့လည်းပြည်သူတွေကိုဆက်ပြီးတော့မခံစားစေချင်တော့ပါဘူးအချိန်နဲ့တပြေးညီဘာလို့သူတို့တွေနှိမ့်ယူကြလဲဆိုတော့သူတို့တွေခေါ်ပါတယ်တနိုင်ငံလုံးလွတ်မြောက်ဖို့အတွက်သူတို့တွေခေါ်ပါတယ်စကိုင်းအဓိကတော့စကိုင်းမကွေးကိုခေါ်ပါတယ်နော်လက်တွဲလှုပ်ဆောင်မှုသူတို့တိုက်နေတဲ့အချိန်မှာဒါတိုက်ခဲ့လို့ရှိရင်ဒီအချိန်စကိုင်းမကွေးကပြတ်နေပါပြီနော်မန္တလေးထိလောက်တိမ့်ပြီးသွားရင်ဒါကျွန်တော်တို့စကိုင်းမကွေးလောက်တိမ့်ပြီးသွားရင်မန္တလေးကိုအမှန်ကန်ဝိုင်းပိတ်ထားနိုင်ပြီးချိန်ချောက်ထားနိုင်ဆိုဒီပွဲကနိုင်မဲ့ပွဲဖြစ်သွားတယ်လို့အခုတိုင်းသားတက်တော်တွေနားလိုက်တဲ့အချိန်မှာဒီပွဲကလုံးဝပြီးဆုံးသွားပါပြီအဲ့တော့local PDF များ PDF တရင်တက်ဖွဲ့များများစစ်တိုက်လိုချင်တော့စစ်တိုက်ချင်စိတ်ရှိတော့နော်မိအာနာတရဲ့အောက်မှာမနေပါနဲ့အကုန်လုံးကျဲပေါ်အပေါင်းတို့ကထိုးကျွေးခြင်းကိုခံရပါလိမ့်မယ်ဘလို့ပြီးဆုံးလဲဆိုတော့စစ်ပွဲကတော့ဖြစ်ပါလိမ့်မယ်အသေးတော့များပါလိမ့်မယ်အသေးတော့များပြီးတော့ငါညီတွေအကူတွေကိုသူတို့တွေရော်ချေးတွေပေးမယ်တိုက်ပွဲမှာကြာဆုံးသွားရလို့ဒီလိုပဲဇလန်းတွေကပြီးဆုံးသွားပါလိမ့်မယ်မယုံရင်စောင့်ကြည့်ပါနောက်ဆုံးပြည်သူတွေဟိုဖြစ်တယ်ဆိုပြီးတော့ရှော့ကွက်တွေနင်းသွားပါတော့မယ်မယုံရင်စောင့်ကြည့်ပါအခုကျွန်တော်တွေ့ရတဲ့လောက်ကတော့ TNL ရဲ့ page တွေ post တွေအောက်မှာလိုက်လံပြီးတော့အကုန်လုံးကဒီကွက်ခအဖွဲ့ရဲ့ခိုင်းစေချက်ရအကုန်လုံးက TNL ကိုအပြစ်ပြောထားတာမြင်နေရပါတယ် TNL ရဲ့အပြစ်မဟုတ်ပါဘူး MND ရဲ့အပြစ်မဟုတ်ပါဘူး AA ရဲ့အပြစ်မဟုတ်ဘူး KIA ရဲ့အပြစ်မဟုတ်ပါဘူး KNDF ရဲ့အပြစ်မဟုတ်ပါဘူးတိုင်းသားတွေတိုက်နေတဲ့အချိန်မှာသူတို့တွေရေးသားကိုချောင်းလိုက်ခဲ့တာ NUG အစိုးရရဲ့အပြစ်ပါကြံခဲ့ပါမယ်တိုင်း6တိုင်းကြံခဲ့ပါမယ်ကရင်မွန်တနင်္လာရီမပူးပေါင်းရင်တော့အဲ့ဒါတွေပါထပ်ပြီးတော့ပါသွားနိုင်ပါတယ်နော်ဘာဖြစ်လို့လဲဆိုတော့လွန်ခဲ့တဲ့နှစ်90ရာတိုက်ပွဲတွေမှုံတော့ပါဘူးအခုကမြန်မာနိုင်ငံမှာရင်းနှီးထားတဲ့တရုတ်ကုမ္ပဏီတွေထိုင်းကုမ္ပဏီအများကြီးပါနော်ကိုယ့်ဒေသမှာထွက်တဲ့ပစ္စည်းကိုကိုယ်တိုင်သုံးစွဲနိုင်မှုအတွက်တိုင်းသားတက်တွေကတိုက်ယူရခြင်းဖြစ်ပါတယ်တိုင်းသားတက်တွေကူခဲ့ပါတယ်ပထမလိုင်းမှာများပါလာမလားဒုတိယလိုင်းမှာများပါလာမလားမပါလာသေးလို့အတွက်ရှမ်းမန်းဆိုတဲ့စစ်စင်ရေးတရက်နဲ့လက်တွဲခေါ်ခဲ့ပါတယ်ရှမ်းမန်းစစ်စင်ရေးဒီတရားနဲ့နားလိုက်တဲ့အချိန်မှာ anti-PDF ကတက်နာသွားပါတယ်မှန်မှန်တော့မိုးကုတ်ကနေစက်တိုက်မယ်ပြုံးနေဒီတိတ်မယ်အကုန်လုံးသူတို့ကတိုက်ခဲ့မယ်ဆိုရင်ဒီပွဲကပြတ်နေပါပထမလိုင်းမှာအညာစကိုင်းမကွေးမှာတိုက်မယ်တစ်တုံနဲ့ခွန်ရဲ့ပထမလိုင်းမှာစကိုင်းမကွေးတိုက်မယ်ဆိုဒီအချိန်ကတော်တော်လေးကိုဘယ်လိုပြောရမလဲရမ်းဟိုဗျာပြည်သူတွေအတွက်အားရှိမှတယ်အခုပြည်သူတွေဘယ်လိုနေလဲစဉ်းစားကြည့်ပြည်သူတွေအခုတစ်တုံနဲ့ခွန်ပထမလိုင်းဒုတိယလိုင်းပြီးသွားပါပြီ TNL အပြည့်ရပါပြီ MND အပြည့်ရပါပြီကြံခဲ့ပါပြီစကိုင်းမကွေးမန္တလေးပဲခူးအေရဝတီရန်ကုန်နော်တနင်္လာရီတိုင်းရတော့ဒါကျွန်တော်တို့စက်တိုက်မတိုက်ဆိုတာဒါအဲ့တော့ကျွန်တော်ကြည့်ရမှာပဲတကယ်လို့ဟိုဟာဖြစ်မယ်ဆိုတော့တနင်္လာရီတိုင်းကပါသွားတယ်မွန်နဲ့ကရင်နဲ့ပူးပေါင်းမှာမွန်ပြည်နယ်ကရင်ပြည်နယ်9ခုတိုင်း9ခုမှာလက်ရှိတိုင်း6တိုင်းကစစ်ကောင်စီရဲ့လက်အောက်ကိုကျရောက်သွားပါပြီမယုံမရှိပါနဲ့ဒုတိယလိုင်းစတဲ့3လလောက်ကြာပြီးတဲ့အချိန်မှာလုံးဝရက်စဲသွားပါပြီသူတို့နယ်နေတွေသူတို့ရပါပြီသူတို့နယ်နေတွေမှာတရုတ်ရဲ့အဓိကစီးပွားရေးလုပ်ငန်းတွေရှိတဲ့အတွက်သူတို့ကကြိုက်သေးခေါ်လို့ရတဲ့အနေအထားဖြစ်သွားတဲ့အတွက်တော်လိုင်းကိုရက်လိုက်ရခြင်းဖြစ်ပါတယ်သူတို့တိုင်းသားတွေနှစ်ပေါင်း80ခံပြီးရပြီးဆက်ပြီးတော့မခံစေချင်တော့ဒီထက်လည်းပို့ပြီးတော့တေချေဖြစ်စီမှုမျိုးကိုမခံစားစေချင်တော့ဘူးထို့အတွက်ကြောင့်ရရခြင်းဖြစ်ပါလေ TNL တွေအပြစ်မဟုတ်ပါ MND တွေအပြစ်မဟုတ်ပါဘယ်တိုင်းသားရဲ့အပြစ်မှမဟုတ်ပါဘူးစစ်မတိုက်တော့ NUG အစိုးရရဲ့အပြစ်သာဖြစ်ပါတယ်
ကျွန်တော်ပြောတာမှားလားမှန်လားစဉ်းစားကြည့်ပါလွန်ခဲ့တဲ့နှစ်90ရာတိုက်ပွဲနဲ့အခုတိုက်ပွဲနဲ့မတူတော့ပါဘူးအခုတိုက်ပွဲကသူတို့တွေကအညာတွေကိုအကုန်လုံးကိုကင်လိုက်ပါပြီတရုတ်ရဲ့အညာတရုတ်အတိကတော့တရုတ်ရဲ့အညာကိုကင်လိုက်ခြင်းပဲမင်းဘာလုပ်ချင်လဲ KIA ဆိုကဘာကြီးရဲ့အညာကိုပါကင်ပလိုက်လားမင်းတို့စက်တိုက်မလားမေရှားတက်တုကမင်းတို့စက်တိုက်အောင်မလားအေးဒါမှမဟုတ်မင်းစစ်ကောင်စီကတက်တယ်သူတို့ကပို့ပြီးတော့ရခိုင်မကွေးဘက်အကုန်လုံးကိုဖိလို့ရတော့မှာပါရခိုင်ဘက်မှာလည်းအကုန်လုံးကတက်တွေနှုတ်မယ်ကြောက်ပြူကတက်တွေအကုန်လုံးနှုတ်မယ်ကြောက်ပြူစစ်တွေကတက်တွေအကုန်နှုတ်မယ်ရခိုင်ကိုပေးမှာမပူနဲ့မပေးလို့မရတော့တဲ့အခြေအနေဖြစ်သွားပြီရခိုင်ကချင်ကိုလည်းမပေးလို့လည်းမရဘူးဘာဖြစ်လို့လဲဆိုတော့သူတို့သိတယ်သူတို့မှာတိုက်ပွဲပေါ်ဆောင်မှုအတွက်သူတို့မှာကောင်းမွန်တဲ့စစ်ဖြူပါရှိတယ်အဲ့စစ်ဖြူပါဟာစစ်ကောင်စီနဲ့တရုတ်နဲ့အဓိကလုပ်နေတဲ့စီးပွားရေးလုပ်ငန်းရှိတဲ့နေရာတွေအကုန်သိမ်းလိုက်ရှမ်းမြောက်မှာယူရေနီယံတက်ထုထွက်ပါတယ်ပြီးသွားပါပြီရှမ်းမြောက်တိုက်ပွဲပြီးဆုံးသွားပါပြီရှမ်းမြောက်မှာယူရေနီယံတက်ထုထွက်ပါတယ်အကုန်လုံးမိတ်ဆွေတွေမသိမှဆိုလို့နော်ကဘာကြီးမှာအဓိကကြားတဲ့အရာတွေအကုန်လုံးကိုတိုင်းသားတက်တော်တွေအကုန်လုံးထိန်းချုပ်လိုက်ပါပြီစစ်ပွဲဒီမှာတခန်းရသွားပါပြီအခုချိန်မှာ MG ကဟိုလူကိုတိုက်ပါဒီလူကိုတိုက်ပါပူပေါင်းဆောင်ရပါမယ်ဆိုတာအချိန်အရန်နောက်ကျပါပါပြီကျွန်တော်ပြောတာမှန်လားမှားလားဆိုတော့ကိုယ့်ကိုစဉ်းစားကြည့်ပါအခုချိန်ထိကျွန်တော်တွေ့နေရတဲ့ comment တွေပေါ့နော်TNL ကတိုက်မှာပါလို့ MND ကစက်တိုက်မှာပါလို့လုံးဝမစဉ်းစားပါနဲ့သူတို့တွေမတိုက်တော့ပါဘူးသူတို့တွေ290ခံလာရတဲ့ခံစားချက်ကိုတိုင်းသားတွေနားလဲသူတို့တိုင်းသားကောင်းကောင်းတွေနားလဲပါတယ်သူတို့ပြည်သူတွေဘယ်လောက်ထိတိတ်ချေပျက်စီးအိုးမဲ့အိမ်မဲ့ဖြစ်ခဲ့ရလဲဆိုတော့နားလဲပါတယ်ကျွန်တော်တို့အညာစကိုင်းမကွက်ရ4နှစ်ပဲရှိပါသေးတယ်ဒီပေါ့နော်ရန်ကုန်ပကူမန္တလေးဆိုတာဒီစစ်တမ်းကိုခံရတာ4နှစ်ပဲရှိပါသေးတယ်4နှစ်တွင်းမှာတော့ဗျာကျွန်တော်တို့တွေဒီလောက်ထိလူးလိမ့်နေအောင်ခံစားခဲ့ရတာ290ခံလာတဲ့တိုင်းသားတွေရဲ့ဘဝကိုကျွန်တော်တို့ကိုချင်းစာပြင်ပါပြီနော်သူတို့ရက်သွားခြင်းဒီကျွန်တော်တို့လုံးဝအပြစ်ပြောလို့မရပါကျွန်တော်တို့တကယ်တမ်းအပြစ်ပြောရမှာစစ်နဲ့တူအောင်မတိုက်ခဲ့တော့ NUG ဆိုရအောင်ဖြစ်ပြောမှာဖြစ်ပါတယ်ကျွန်တော်ညာတော့တော်တော်ဒေါသထွက်တယ်ဘာလို့လဲကျွန်တော်အကောင့်ထဲမှာလည်းခွေးတက်လာတယ်ဒါအခုကျွန်တော်မနေ့တေးချင်ကြာရှင်းပြတာပါဒါပြီးသွားပါပြီတော်လိုင်းရေးတရက်ကဒီတက်ပို့ပြီးတော့လည်းဘယ်သူမှဆက်လုပ်လို့မရပါဘာကြောင့်လဲဆိုတော့အချိန်နဲ့တပြည့်နေတော်လိုင်းရေးမှာတိုက်ဆိုင်မှုမရှိပါဘူးအချိန်နဲ့တပြည့်နေတရုတ်တက်တွေဝင်လာတယ်ဒီကရင်ဒီဘက်မှာဆိုရုရှားစစ်သားတွေပါတွေ့နေရတယ်လို့ကရင်တွေကပြောထားပါတယ်နော်တရုတ်ဘက်မှာလည်းဝင်လာတယ်ကျွန်တော်တို့တချို့ local PDF အချို့ကရင်တွေကိုပူးပေါင်းပေးကြပါနော်ကရင်တွေကလုံးဝလုံးရောက်နေပြီတစ်ခုဖြစ်မှာပါဒရိုက်ကော်နဲ့မျိုးလေးတစ်မျိုးနှစ်မျိုးလောက်ပဲတိလေးပဲကြံတော့နေနေဖြစ်တဲ့အတွက်နော်ကရင်တွေရဲ့ခြေစုလည်းအများကြီးရှိပါတယ်ကရင်တွေရဲ့ခြေစုလည်းဒီတိုက်ပွဲကြီးကဒီလိုနိုင်ဖြစ်လာတိုင်းသားပေါင်းကိုတိုက်နေတယ်မတိုက်တာ PDF တစ်ဖွဲ့ပဲ local PDF local PDF တောင်ဖြစ်တယ် NUG PDF တစ်ဖွဲ့ပဲမတိုက်တာသူတို့ကနောက်တဲ့ project တွေအလှခံဖို့အတွက်ရှမ်းမန်စစ်စင်ရေးဆိုပြီး MND TNL လက်တွဲခေါ်တဲ့အချိန်မှာသူတို့ကမရယာမိုးကုတ်ကိုရောင်တက်တိုက်ပြီးတော့နောက်ထပ်ညကြီးချူဖတ်ခောက်ဖို့အတွက်တိုက်ခိုက်ခဲ့ခြင်းတာဖြစ်ပါတယ်အကယ်၍သာသူတို့ကအဲ့မှာရက်မနေပဲနဲ့ TNL ရက်လိုက်တယ်ငါတို့စက်တိုက်မယ် MND ရက်လိုက်တယ်ငါတို့စက်တိုက်မယ်ဒါဆိုလို့ရှိရင်ဒီချိန်ကမန္တလေးကိုကောင်းကောင်းလေးချိန်ချောင်းနိုင်တဲ့အခြေအနေတရက်ဖြစ်နေပါပြီ။ဘာကြောင့်သူတို့ကပါရက်သွားရတာလဲ။အခုသူများတွေရက်တော့မှလာပါတိုက်ကြပါမယ်ဆိုတော့ခေါ်ရချိန်မှာရီမွန်ရဲ့ဇာကအရင်နောက်ကျပါပါပြီ။မယုံစောင့်ကြည့်ပါဘယ်တိုင်းသားတက်မှမတိုက်တော့ပါဘူး။သူတို့ကတရုတ်ရဲ့အညာကိုကင်ထားတဲ့အတွက်သူတို့လုံးဝအေးဆေးပဲဒီဘက်မှာသူတို့လက်ဆောင်လို့ရတယ်သူတို့နိုင်သွားပြီ။ဒီဘက်သူတို့နိုင်သွားပြီတိုင်းသားတက်တွေအကုန်နိုင်သွားပြီ။မယုံစောင့်ကြည့်ပါအဲ့တော့ကျွန်တော်တို့ဂျားထဲမှာဆန္ဒပြတော့ပေးခဲ့ရတဲ့ပြည်သူတွေတိုက်ပွဲမှာအိုးမဲ့အိမ်မဲ့ဖြစ်ခဲ့ရတဲ့ပြည်သူတွေတိုက်ပွဲမှာခြေလက်အင်္ဂါဆုံးရှုံးသွားတဲ့ရဲဘော်တွေတိုက်ပွဲမှာအသက်သေဆုံးသွားတဲ့ရဲဘော်တွေအတွက်ဘယ်သူကတာဝန်ယူပြီးတာဝန်ခံပေးမှလဲကျွန်တော်မေးတဲ့မိကုန်းကရှင်းရှင်းလေးပါကြောင်းမတက်လိုက်ရတဲ့ကလေးတွေရဲ့ပညာရေးအတွက်ကျွန်တော်ညားရတယ်ပြောပြပါပြီသူတို့တွေဒီနိုင်ငံသားမှာတွတ်တက်မဲ့တက္ကသိုလ်ကျောင်းသားတွေအွန်လိုင်းကနေစာသင်တဲ့တက္ကသိုလ်ကျောင်းသားတွေတော့ပဲဂရုစိုက်ပြီးတော့ NUG အစိုးရသည်မီးမရှိလျှက်စစ်မီးမရှိနော်စစ်ပေးရှောင်ဘုံကျွန်းထဲမှာနေနေရတဲ့ကလေးတွေရဲ့ပညာရေးကို view site ခဲ့ခြင်းမရှိပါဘူးဟုတ်ပါတယ်နော်တေချာစဉ်းစားပါမေးစလို့တေချာစဉ်းစားမေးစလို့တစ်ဖက်တည်းကြည့်နော်တစ်ဖက်တည်းပဲနေတယ်မှာဟာ NUG ဆိုတော့ဟိုစေးကြောင်းကိုမြောက်ကြောင်းတက်လိုက်ရတယ်ဟုတ်တယ်လေသူတို့စေးကြောင်းတက်တယ်ဆိုတော့ပတ်စံရှိပြီးသား online နဲ့လည်းစာသင်နိုင်လို့နိုင်ငံခြားလည်းထွက်နိုင်တယ်အဲ့မှာလည်းသူတို့တွေပတ်စံဘယ်လောက်ယူပြီးွားရလဲမသိဘူးစေးကြောင်းကိုမြောက်ရှိရအေးနင်တို့ကြောင်းတက်ဖို့တော့ငါတို့တောင်းယူမယ်သူတို့ပတ်စံရမယ်အလုပ်တွေပဲသူတို့လုပ်ပါတယ်သူတို့ပတ်စံကုန်မဲ့လုပ်တယ်သူတို့မလုပ်ပါဘူးဒါကျွန်တော်ပြောတာရှင်းတယ်ကျွန်တော်တို့ဒီနေချင်းစိမ့်ချင်းဝါချင်းပြချင်းမရှိပါဘူးကျွန်တော်တို့ကပြည်သူပါပြည်သူကတိုင်းသားအားလုံးနဲ့တက်ဆိုင်တယ်လို့ဗမာလူမျိုးအညာနေပြန့်မခွဲကြပဲအကုန်လုံးနဲ့တက်ဆိုင်ပါတယ်ကျွန်တော်တို့ကအညာကိုထိရင်ကျွန်တော်တို့ကိုထိတယ်လို့ပါပဲကျွန်တော်တို့ရန်ကုန်သားတွေကအညာကိုထိရင်ထိတယ်လို့ပဲကချင်ကိုထိရင်လည်းကျွန်တော်တို့ကိုထိတယ်လို့ပဲအဲ့လိုစိတ်တက်မျိုးသားရှိခဲ့မယ်ဆိုရင်ဒီတိုက်ပွဲကအောင်နေရကြပါပြီ